ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥจิตစွေဓမ္မယုံကြည်ဘော်တွင်14ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတောတာပန်တည်ပြီးသောပုဂ္ဂိုလ်တို့၏အလုတ်စင်တရားတော်တရားတော်ကြီးနှစ်ပါးမဲ့ဖြေလုပ်တယ်ဆိုတဲ့ဥစ္စာမနေ့ကလည်းပြောခဲ့ပါတယ်တဲ့သူတို့အရေးလို့အားလုံးမထင်ကြပါနဲ့။ငောင်းလာနောက်သားတွေအေးဆိုတာသုံးပြချက်ပြီးမှတ်ထား။သူတို့ရဲ့ဘာလို့တော့လဲ။သူတို့ဒီဘဝသတိပြီးနောက်ပရိစ္ဆေမလာတဲ့ပုဂ္ဂိုလ်တွေပဲ။သူတို့ရဲ့ဘာမှမပါဘူးလို့သုံးပြချက်ချက်။ဒီမှာသဘင်ကဘုရင်ရေဆိုမလုံးလို့မရတဲ့အခါကျတော့မှဆရာနာနေတဲ့ပုဂ္ဂိုလ်တွေအေးဆိုတာကိုသုံးပြချက်ချက်။အော်ဒီမျိုးတွေကလည်းရှင်ဖြင့်နာဘူရေးလားဒီလိုစံတိုင်းသွားဖို့ရေးလားဆိုတာကိုလည်းဝေဖန်ရပါပါဝေဖန်လိုက်တဲ့အခါကျတော့နာဘူရေးကတချီနာလို့နားလည်ရင်တချီနာနှချီနာမှနားလည်ရင်နှချီနာသုံးချီနာမှနားလည်ရင်သုံးချီနာလောရမှာကတော့ဖြင့်တဲ့နိုင်ရမပြီးလို့လောရမှာကတော့ဖြင့်ဒီဘုရောက်ကြခဲ့လို့မိမထွက်ထွက်ဝေါ်ရသလိုဒီမှာလည်းအဲဒါမှခန်းချောက်ခန်းချောက်လုပ်ကြရမှာပဲဆိုတာမကြမ်းဘူး။ဟုတ်ပါဘူး။သူဟောတာကနာဘူဟောတာလားအလုံးစံပေးတာလားဆိုတာမေးကြည့်တယ်မှာ။ဘုရားကအာဟုသောဘိက္ခုကတွေဓမ္မယောနိတော်မန္တိကတ္တ။ဒီလရှိတဲ့ပုဂ္ဂိုလ်ရှင်ဗျာတဲ့ဘယ်လိုတရားကိုနှလုံးသားမှာမှလောက်ရမှာလုံးလို့မေးတော့ဟာနာဘုတ်ကောင်ပေါ့ပါပါ့နာဘုတ်ကောင်ပေါ့ဒီတော့ဇာဘုတ်ကကတိဓမ္မယောနိကမနတိကာတ္တပါဒီလိုက်ရှိတဲ့ယဟန်ဒီလိုက်ရှိတဲ့ပုဂ္ဂိုလ်များမှာဘယ်တရားကိုနှလုံးသွင်းရမှာတော့လို့ရှင်ကုသိကမေးမေးတော့ရှင်ဟာဒီဘုရားကဒီလိုက်ရှိတဲ့ပုဂ္ဂိုလ်နောင်နမှန်ပေါ်ရတာတော့ကွာလောကီခန္ဓာ၅ပါးပေါ့တဲ့အဲ့ဒီလောကီခန္ဓာ၅ပါးကိုနှလုံးသွင်းရမှာပေါ့လို့ဆိုသဖြင့်နှလုံးသွင်းရမယ်လို့ဟောနေတာနားတယ်နားပါလို့ဟောတာမဟုတ်ဘူးဟုတ်ပါဘူးအဲ့ဒါနဲ့ထက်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 ပြီးဒီကရနားနေတဲ့ဆိုင်တော့မထိုင်ဘူးဆိုတော့ရှိရင်တော့ဒီဥစ္စာအင်းဟောတဲ့ပုဂ္ဂိုလ်ကလည်းမေ့ချက်မြင်ရတဲ့ပုဂ္ဂိုလ်ရဲ့ယန္တာ၅ပါးကလည်းဒီလိုရှိတဲ့ပုဂ္ဂိုလ်ကလည်းနှလုံးသွင်းရမလို့မေးသွားတာ။မှန်ပါဗျာ။ငံပက်ကတော့ဘယ်လိုစူးစိတ်ရှိပါမလို့။ဆိုတော့လောကီခန္ဓာ၅ပါးရှိတယ်ကွာ။ဥပါဒိုင်းအာယုဖြစ်တဲ့ခန္ဓာ၅ပါး။ဥပါဒိုင်းအာယုဖြစ်တဲ့ခန္ဓာ၅ပါးကိုအိဋ္ဌတောဒုက္ခတောရောဂတောကန္ဓာတောတဏ္ဍတောအကတောအာဝါရတောပရတောပရရောဂတောသုံးညတောအနတ္တတောဟုတ်ဒီသေးရဘွာတာကူတော်ရင်ငါဟောထားပါတယ်တဲ့ဒီသေးကတဘာဘာနဲ့မင်းတို့အထုတ်နိုင်ကြလို့ရှင်နှလုံးသားမှန်ပြီးအထုတ်ကြလို့ရှင်သောတာပန်ပြီးပါတယ်ဆိုတော့နှလုံးသွင်းဖို့ဒီကွာရှင်ရှင်ပါသာသာကရဏနာဖို့ဟောပါသလားနှလုံးသွင်းဖို့ဟောပါသလားလို့မေးရင်မနေ့ဖြေကြနှလုံးသွင်းဖို့ဟောပါဗျာနာဖို့နာဖို့မဟုတ်ဘူးနာရပထမတစ်ရှင်းတစ်ရှင်းသုံးကြည့်ရှင်ညာချမ်းလို့ရှင်ပြောင်းနာဖို့ပဲနာတဲ့ငါဝိတဲ့အတိုင်းဘယ်လိုနှလုံးသွင်းရမလို့လို့မေးတယ်ဒီလိုနှလုံးသွင်းလို့သူကခန္ဓာကိုယ်ရှိတယ်ဒါကမှခန္ဓာကြီးလို့ဖြင့်နှလုံးသားမှန်မှန်နဲ့ကိုယ်အနိစ္စလို့သွန်းသွင်းဒုက္ခလို့သွန်းသွင်းနတ္တလို့သွန်းသွင်းယောဂလို့သွန်းသွင်းအကောတော်ရှင်းတဲ့တရားလို့ပဲသင်တာကောင်းမူလားတော့ရှင်းခြင်းအကြောင်းဖြစ်တဲ့တရားလို့ပဲသွန်းသွင်းပရတော်တို့သူသိမြတ်လို့သွန်းနိုင်ရတာပရဘလောကတော်ဆိုပြည့်စုံတဲ့တရားလို့နှလုံးသွင်းတယ်ပြည့်စုံတဲ့ကဲ့အောင်ကိုယ်ကနှလုံးသွင်းတယ်ပြီးတာတော့ပဲသုံးညတော်ငါငေါ့ဆံမှစိတ်တဲ့တရားဒီတရားပါလားလို့နှလုံးသွင်းနေလို့ရှိရင်လည်းသောတာပန်ဒီတရားပါပဲကွာရှင်းပါပါအဲဒီတရားမှတော့ရှင်းစားရမယ်ယန္တရီနှစ်ပါးသည်နာစေခြင်းလို့ပြောတာကလုံးစေခြင်းလို့ပြောတာလားဆိုတာကဲခတ်ပါလွတ်စေခြင်းလို့ပြောတာပါ။အဲလွတ်စေခြင်းလို့ပြောတဲ့အိဗယ်ကိုရှင်းမှသာတယ်တဲ့။ဓမ္မတွေနာရကဓမ္မပဝနာဓ
ဓမ္မတော်နာကုသိုလ်ဖြစ်တယ်နော်ဓမ္မနာရယဓမ္မတော်နာကုသိုလ်ဓမ္မတော်နာကုသိုလ်ဒါဖြစ်တော့ဇာခကာမဝဆရာကုသိုလ်ပဲရှိပါတယ်လောကုပြကုသိုလ်မဖြစ်ဘူးမှန်ပါဗျာနာရတာမှန်ပါဗျာနှလုံးသားလိုက်တဲ့အခါကျတော့လောကုပြပဲကုသိုလ်ဒါနဲ့ကာမဝဆရာနဲ့လောကုပြနဲ့ ကာမကုသိုလ်ကျိုက်တရာကာမမှာဆွမ်းမြောက်သွားတာကလောကုတ္တရာလို့ခေါ်တယ်အဲ့တော့ကာမကုသိုလ်ကျိုက်တရာကာမမှာဆွမ်းမြောက်တာကျိုက်တလားလို့အမေးလို့ရှိရင်လည်းမြည်သူမဆိုးကာမမှာဆွမ်းမြောက်မှာပဲလောကုတ္တရာရောက်မှာပဲမှန်ပါဗျာအဲ့တော့ကာမကုသိုလ်ကမရဘူးလေလောကုတ္တရာအခြေကုသိုလ်လိုက်ပါဆိုတာကိုလေးစားစမ်းနဲ့တိုက်တွန်း ဘောပါဘောပါကုသိုလ်ကခွဲပြောက်တယ်အဲ့တော့ဘုန်းကြီးကရိယာဝတ္ထုဆယ်ပါးဆိုတာရှိတယ်ဒါနသီလဘာဝနာသူကဓမ္မသာနာကုသိုလ်ဆိုတော့ဒါနသီလဘာဝနာထဲမှာသွားလိုက်တဲ့အခါကျတော့ရှင်ပြောဘာဝနာလည်းပါဘူးမပါပါဘူးမပါတော့ ဘာဝနာဖြစ်မှသာလျှင်ပါဝိတ္တပကိစ္စဘာဝိတ္တပကိစ္စရှိမှဘာတော့ပါကိစ္စပဲလက်ဘာနည်းအမှုရှိမှသာလျှင်ပယ်မှုကိစ္စပဲလက်ပယ်မှုကိစ္စပဲလက်မှသာလျှင်သဒ္ဒနာကိစ္စဆိုတာပယ်လိုက်မှညာလားရှင်းမကွဲလည်းပယ်လိုက်ညာလားအဲဒီသဒ္ဒနာကိစ္စလာတာပဲဒါကြောင့်ဘောမြမှုရှိမှပယ်မှုလာတယ်ပယ်မှုလာမှမြင်မှုဖြစ်တယ်မြင်မှုဖြစ်မှသာလျှင်ပတ္တဗံတည်နိုင်တယ်ဆိုတာမှတ်ပြီးတကလား မသိရင်သာသူအောင်နာပြင်းဖြင့်ဟောဒီလိုလို့တော့မှာပဲဆိုတော့သိချာမှတ်ပါမှန်ပါရှင်းကြမှန်ပါရှင်းပါအဲ့ဒါဖြင့်အခုပြောခဲ့တဲ့တော်တွေဆက်ပြောတော့ဟောထားတဲ့ဒီကတပါးပါးနဲ့ကျိုးစားရင်သောတာပန်တည်တယ်ဆိုတာကိုမနေ့ကနေကုန်းချုပ်ခဲ့နော်ဒီနေ့ရှင်းရမယ်တဲ့ရှင်ဂုတ္တရာရှင်းမယ် ရှင်ဖျားတဲ့ကသောတာပန်ဒီပါးပြီးတဲ့သီလရှိတဲ့ပုဂ္ဂိုလ်များခေါင်းကပြောခဲ့တယ်။အိဋ္ဌသောတွေအစရှိတယ်နဲ့အထုတ်လည်းသောတာပန်ဒီတော့သဂရဂံဒီကျင်တော့အလုတ်ပြောင်းလို့ရမှာတော့မပါတော့ဘူး။မေးလား။ရှင်ပါ။သဂရဂံဖြစ်ခြင်းမေးပြတဲ့သောတာပန်ကသူမကျင်းတတ်ဘူးတဲ့။ရှင်ပါ။မကျင်းတတ်တော့သဂရဂံဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကတော့ဘူး။ဟမ်အခုပြောခဲ့တဲ့ရှင်ပါသောတော့ပဲလား။
ဲ့တော့မမတို့ကစဉ်းစားမှစစ်စစ်တော့စဉ်းစား။ဩဒီကိုယ်တော့မေ့ုံကြည့်ရတာ။နောင်လာနောက်ပါတော့ပြတ်တပဲ။သိကြပါလား။သိကြပါပါ။သိကြဘူးလား။နောင်လာနောက်ပါတော့တက်တပဲဆိုတာ။နောင်လာနောက်ပါများမှာဟောတတ်တော်ကတည်ပြီးပြီ။တကယ်လားလောက်ပါတော့ပြင်ဘယ်လိုများလောက်ပါမှာတော့ဆိုတဲ့တန်တရားတွေရှိရင်ရှိကြတယ်ကွာ။ရှိကြတဲ့အခါကျတော့ဟိုးတဲ့ဒီလိုပါကွာ။မင်းခုနကပြောတဲ့အတိုင်းဒကာတဲ့ခန္ဓာငါးပါးကိုနေချတော့ဒုက္ခတော့လက်အနတ္တတော့ဘုံညတော့ဆိုတဲ့ဒါပဲဆက်အထုကွာ။လာကနာ။ဒါပဲဆက်အထုသဘောကြ။သဘောကြ။ဒါပဲဆက်အထု။ဒါပဲဆက်အထုလို့ချင်းကွာတဲ့သစ္စာကိုရတ္တဗုဒ္ဓဉာဏ်နဲ့ဟုတ်တော့မှသာသိနိဗ္ဗာန်ဉာဏ်နဲ့ညီငွေ့သစ္စာဉာဏ်နဲ့သစ္စာသိသွားလို့ရှိရင်တရားခံတည်ဖို့လေဒီလန်းလိုက်ရပါပဲ။တရားချမ်းရှိပါဘူး။ရှင်းဆိုရှင်သောတာပန်တည်ဖို့လေဒီနိစ္စသောဒုက္ခသစ္စာဒီဝဟော။တရားခံတည်ဖို့လေနိစ္စသောဒုက္ခသစ္စာဒီပဲရှင်သာရိပုတ္တရာဟောတော့ဒီကနေ့ဒီကဓမ္မကဒီဟာကမထူးပါလားဒီဟာပဲဆက်အထုပါမလဲဆိုရတဲ့ဘက်ကတက်ရောက်ပါတက်ရောက်သွားတဲ့အခါကျတော့ဟိုးတဲ့တက်ရောက်တင်တယ်ဆိုတာကိုလေဒီကတရားဟောတဲ့ပုဂ္ဂိုလ်လေတက်ရောက်တင်တယ်ဆိုတာထောက်ခံရပေးပါလေထောက်ခံရပေးပါလေဆင်းဆင်းကြောင့်ထောက်ခံရပေးရတယ်လို့ဆိုတော့ဟိုးသောတာပန်ပဲတဲ့ဒိဋ္ဌိဝိသေကိစ္စဒီလဘရပရမတာဆိုတဲ့အပယ်လေးပါးကြည့်ရတဲ့လောဘဒေါသမောဟ
ထားတာပဲလားဒီကာမဘုံမှာခင်တဲ့နေတဲ့လောဘဒေါသမောဟတွေကကျန်းနေပြန်တော့ဟိုးတဲ့ဒီလောဘဒေါသမောဟကိုဒီတော့တွင်နေမှာနေကြသဒုက္ခတော့တွင်နေမှာဆက်ပြီးမရှင်းပြန်လို့ရှိရင်လေတဲ့ကျန်တာအရင်ကပဲကြာနေတာအပယ်ကြာကြောင်းတာလွတ်သွားတာအပယ်မကြာဘဲနဲ့ကာမဘုံနဲ့မှာမျောယူဘဘုံနဲ့မှာမြုပ်မျောတဲ့တရားတွေလောဘဒေါသမောဟတွေရှိသေးတယ်ပါပါရှင်းလားရှင်းပါတယ်အသေးစားလေးကြံသေးတယ်ပြောတာပေါ့ကွာမှန်ပါတယ်ဒီဘဝဘဝနာဘဝတွေကြံသေးတယ်ဆိုတာသူဟောတော့ကိလေသာတော့ဒါပြန်အထုဆိုတာကိုလောကီဥမာပြောကြပါစို့ဆိုတော့ကောင်းရဲ့တခါတည်းမပြောင်းတော့တင်းလုံးပြန်တွေးပြီးကြလာကျန်တာလေးတွေရိတ်ရဒီစပင်းမှာပဲဟုတ်ဘူးလားမှန်ပါဒီသားပါပဲသူတို့ကဒါကောဒီသားပဲဆိုညာတယ်တဲ့အရင်စပင်းကသူဒီကားလို့ဆိုလို့ရှိရင်အရိတ်ခတ်မှန်ပါအရင်စပင်းနဲ့အရိတ်ခတ်ဘာကြောင့်ငုတ်လေးတွေတူလေးတွေအနုကလေးတွေကျန်တယ်မှန်ပါအဲ့တော့ကမ္မဘုံကျန်တော်လည်းလောဘဒေါသမောဟ။ရုပ်ရင်းကြံကန်းနဲ့အပေတော့မကြဘဲနဲ့လောဘဒေါသတွေ။ကျန်ပါဘူး။ဒါတွေကကြံနေသေးတယ်ကွာ။အပေတော့မကြပါဘူး။မကြမှလောဘဒေါသကအပြည့်မပြည့်စုံများတယ်လေဘုံ၃ဘုံလောက်ကြံနေတာကသိကြနေတယ်။ရှင်းရှင်းပါဗျာ။အဲ့တော့ဒီကမ်းကပြန်မေးလို့ချင်းဒီစပင်ပြောင်းမှားတော့မဟုတ်တော့ဒီသားကိုပြန်ခတ်ပြီးဒီကရပြန်သွေးပြီးဒီကလာ။ဒီစပင်နုကိုလည်းဒီသားကပြန်ရေးကျမ်းလာကွာဒါကြောင့်ဘာဖြစ်လို့လောဘတော်ဆိုတာဒီကားလို့ရှင်အပေကြတဲ့လောဘရတာမောဟတာကုန်ပြီကာမဘုံဣဗဘုံမှာဆိုတဲ့ကျန်တဲ့မိလုံစရာခန္ဓာကိုယ်ဖြစ်เสียပြီးကျန်နေတယ်မကြမ်းဘူးကျန်ပါတယ်မိလုံစရာခန္ဓာကိုယ်ဖြစ်เสียပြီးကျန်နေတော့ဘိုးတဲ့ဒီကောင်းဒီသားနဲ့ပြန်ရေးရသလိုဒီဟာနဲ့ပဲပြန်လုတ်ပေါင်းကွာဆိုတော့မကုန်ဘူးဟောကျန်ပါရှင်းဘယ်လိုကြောင့်ဟောမကုန်လို့ဟောတာနာမကုန်လို့ဟောတာဆိုတာကိုဥဒ္ဒခာနာဝင်းတို့ထောက်ကြည့်တယ်မင်းတို့သိကြတယ်ကမ္မိပဘုံကြတယ်သူငါဘာရင်ကောင်းကောင်းခံစားနေတာမကုန်မင်းမကုန်လည်းဒီမပြည့်စင်တာတွေကရှိနေသေးတာပေါ့ရှင်နန္ဒကြီးသရဝန္တီထားတဲ့ပုဂ္ဂိုလ်ရှင်ဘုံနာဟောလို့ရန်တော်တော်ဝင်တဲ့အခါကျတော့ရှင်အမနာနာအသက်တည်ထွက်လာတယ်ကွာတို့ချင်းမှာမစင်ကြဲတဲ့ပုဂ္ဂိုလ်သူတယောက်ပါတယ်လို့ရှင်မာကတ္တဝါကြီးလောင်ရင်းပြောင်းရင်းကိုခံရမှန်ပါကိလေသာကျန်နေတယ်မှန်ပါဟောလာဟောလာကိလေသာကျန်နေတော့သူကျန်တဲ့တကောဟာကမလို့ခြင်းခြင်းတော့ဝိညာဉ်နဲ့ပွင့်နေတယ်မှန်ပါဟုတ်လားမှန်ပါရှင်မိသားပုဂ္ဂိုလ်ကျန်နေမှန်ပါတပည့်ကျန်ပါရှင်မိသားပုဂ္ဂိုလ်မှန်ပါတယ်ဒီလိုတော့အဲ့ဒီတော့နန်းနေတာတောက်လို့ရှင်ဖြင့်အော်ကိလေသာကျန်ကြောင်းပါတော့ပါမှာလေသေးချာသေးချာဟုတ်လားသေချာနေတော့ဘောတဲ့ဟောကိလေသာကျန်ရင်အနတ်ထတာပဲဆိုတာကလောကီဥပမာနဲ့သူရှောင်ပြောတဲ့စကားပါရှင်ရှိကတော့သေချာရှင်းရှင်းနဲ့မှမှန်ကန်ပြောမှဆိုကာမိပမှာအိုရဏရှာသေချာဒုက္ခသစ္စာတွေသူမပဲနိုင်မဖြစ်ကာမိပအိပပါအိုရဏရှာသေချာမိလောင်တာဒုက္ခသစ္စာကြီးသူမပဲနိုင်မဖြစ်နေလို့ဘာကြောင့်မပဲနိုင်ရတော့မေးတော့ကိလေသာချင်းရှိလို့မဆန်းနိုင်ဘူးဆိုတယ်ပါကိလေသာချင်းရှိတယ်တရပါတိမကပဲရဲဆွန်ညာဆိုလေအကျွန်းကြံ့နေတယ်ကြံ့မလားကြံ့ပါဗျာအဲ့တော့ကြောင့်ရှင်ကလေးကဒါရဂန်ဒီချင်းကဘာတို့အောင်မှာတော့ဘုရားဆိုတဲ့မေးခွန်းထွက်တတ်ပါမေးတယ်မေးတယ်မေးတယ်ဒါရဂန်ဒီချင်းကဘုရားဒါရဂန်အဖြစ်ဆိုရောက်ချင်တော့ဘာတို့အောင်မှာတော့ဆိုတော့ဘာရအဲ့ငါပြောခဲ့ပြီကွာတခါတည်းအိဋ္ဌာဒုက္ခဒေါနတ္တရောဂဒုက္ခနာဒုက္ခနာဒုက္ခဒုပ္ပရာဒုပ္ပရာလောကဒုပုညဒေါနတ္တဒုဆိုတာလေးဒီကပြန်ရှုရမယ်ကွာရှင်းမလားကဲပြန်ရှုတဲ့အခါကျတော့ဟိုးတဲ့သစ္စာမြင်တော့ခုနညာရင်တိုင်းတက်လိုက်တော့သစ္စာမြင်ပြီးကြတာသရဂံတိသွားတယ်ဟောသရဂံတိသွားတယ်သူလဲဒီတော့မြင်နဲ့ညာနဲ့ကိလေသာရှင်းရကြတာပဲဆိုတော့ဒီနေရာဓမ္မတွေပေါ်သွားတယ်။ဒီတော့တွေကိုမြင်လိုက်တော့ကိလေသာရှင်းမသွားဘူးလား။ကောင်းပြီတဲ့။သ
ခန္ဓာကိုယ်ကြီးမှာအနိစ္စတော်နဲ့အနိစ္စဘောတွေမြင်လို့ပေါ့ကွာဒုက္ခတော်နဲ့ဒုက္ခဘောတွေမြင်လို့ရောဂါတော်နဲ့ရောဂါတွေမြင်တဲ့ဒုက္ခသစ္စာတွေသဘောကျတယ်အဲဒီကတော့မြင်တော့ဘိုးရဲတခါကတည်သွားတယ်ငရကံဖြစ်သူသူရောက်ဟောခဏလုံးကလည်းဒါကူလည်းဒါပဲဆက်နေရအောင်ထက်တန်းတော့အကျိုးပေးကြတော့ထက်တန်းကြတော့ပါလိမ့်မလဲဆိုတော့မေးကုန်အားရခဏကပြောတဲ့အချိန်မှာအခြေပတ်တော့ပါတယ်။ကြံကိလေသာ။ကာမကြံနေတဲ့ကိလေသာ၊ယူဝယူဝကြံနေတဲ့ကိလေသာတွေသူကတခါကာမကြံတဲ့ကိလေသာပဲခြိုက်တယ်၊ယူဝယူဝကြံနေတယ်။သဘောပါ။သဘောပါ။ကာမကံကြံတဲ့ကိလေသာ၊ကြံကန်တဲ့ကိလေသာတွေကြတော့ဘို့တဲ့။တခါလေအဲကျန်တဲ့ကိလေသာတွေကိုသူပယ်ချလိုက်တယ်။ကာမကိလေသာတော့သူကောင်းမပယ်နိုင်ဘူးသရကံက။မှန်ပါဘူး။ကျန်တဲ့ကိလေသာကပယ်နိုင်တယ်ကျန်တဲ့ကဘာတော့မဟုတ်ဘူး။သဘောကျ။ကာမကိုမပယ်သေးဘူး။ကာမကိုမပယ်နိုင်သေးဘူး။ကာမကိုခင်တဲ့လောဘတွေ။မှန်ပါဘူး။ရှင်းပြီ။ရှင်းပါပြီ။အဲ့တော့သူကျန်တာထောက်ရင်ဖြင့်ဟောရှေ့လောက်ပဲလေ။ဆဲရအောင်ပါပဲ။မှန်ပါဘူး။ရှေ့လောက်ပဲလေဆဲရအောင်ပါပဲဆိုတာမောင်းမိတယ်မလား။အောင်ပါပဲ။ဒါကြောင့်ခဗျာတဲ့ရှင်ကုသိကအရှင်ဗျာဒရဂန်တရားနဲ့ဒါတော့အတော့မဆိုဒရဂန်တီဗျာအနာဂန်တရားကြတော့ဘယ်တရားနဲ့ဆက်လက်အထောက်ပါလဲ။သူမေးတာပဲ။မေးတာ။ကွာနာရန်ဒီတော့ကွာရတိသီလဖြစ်ရှင်အောင်လုပ်ချက်ပြီးဒီကရသီလရဏကွာဖြစ်ရှင်နေပါပြီ။ခုနကပြောခဲ့တဲ့တောတွေကိုနိစ္စတဒုက္ခတောတွေကိုသူများတော့နတ်တာတို့ဆက်အထောက်မှာပဲကွာ။ဒါရမလို့ကျန်မရကက်ခတ်ကြိတ်တော့ဩခဏယုံရတာလားပဲဒီကာမတွေပယ်ကြကြံပါသေးလားဆိုတော့အသေးပဲကရှင်းပါရှင်းမလားရှင်းပါလားကာမကခင်တွေ့တဲ့လောဘကြံသေးတယ်အဲ့ဒီလောဘအဲ့ဒီဒေါသအဲ့ဒီမောဟတွေဒါခါရဲရှင်းတော့လို့တဲ့ခဏကအနာဂတ်တည်ခြင်းများတော့ဆက်ပြီးအထောက်အကူဒါပဲတော့ရှင်းပါလားဘောကြလားဘောကြအဲ့ဒါနာဂိသတိရနာဂမိဆိုတော့နာကာမကိကာမဘုံတော့မလာတော့ဘူးဘယ်သွားညှိနေရောဆိုရယူဝိပသွားညှိယူဝိပခင်ပြောတဲ့ကိစ္စကမကုန်မဆက်ဘာလို့လဲဆိုတော့ယူဝိပကြောင့်မှသစ္စာမမြင်တဲ့အဝိဇ္ဇာတွေကလည်းလာကြလားဝိဇ္ဇာကကျန်ကျန်မလားကာမမှာဒုက္ခသစ္စာတွေမြန်မာယူဝိပကဒုက္ခသစ္စာသူလူနေတဲ့တွေ့တဲ့ကြံနေတဲ့အဝိဇ္ဇာကရှိနေတယ်။ဒုက္ခရညာဏ်ဆိုတဲ့အတိုင်းနော်။ဒုက္ခသမှုရအညာဏ်ဆိုတဲ့အတိုင်းနဲ့ဒီဘယဘမခင်တဲ့ဒုက္ခသမှုရကိုအညာဏ်ဆိုတော့မသိပဲဖြစ်နေသေးတယ်။သဘောကျ။သဘောကျ။အဲ့ဒါလေးကြံပြီးဒီကလာနေတော့ခင်ဗျာတဲ့ခဏကကာမကိလေသာနဲ့လည်းဝယ်လိုက်ပါပြီဆိုတော့ရန်သာဖြစ်ခြင်းတော့ဘာလို့အောင်ပါတော့ခရားဆိုတော့မေးအောင်ပါပဲမေးတော့မေးရတယ်ဟာရန်သာဖြစ်ခြင်းတော့ဘာလို့မှမာတော့ခရားသူမေးကြတော့မရတော့လားဆိုပြီးကိလေသာကြံနေသေးလို့မေးနေတာရှင်းကိလေသာပါရန်ဒီဘာအိဘာကောင်ကြတာတကယ်သူကခင်တယ်ခါသေးဒီဘာအိဘာမသားကြီးတွေကြတော့သူကဒုက္ခသစ္စာဖြစ်ခြင်းဖြစ်ပါပါသဘောပါသဘောပါအဲ့ဒါတွေကြံပြီးဒီကလာနေတော့နာနာနာဘာနဲ့အတောဟောတာဖြစ်တော့ကွက်ကြတော့မှဖြစ်စေမရမယ်ကွာ။ကျမမရပါဘူး။မရဘူး။ကျမမရ။ကျမရတဲ့ဒါပဲရန်တာဖြစ်ချင်တော့ဘာကျင်ရမှာလို့။ကျမမ။တော့ကြ။တော့ကြ။ရန်တာဖြစ်ချင်တော့ဘာရဏိစ္စရူပတော်နဲ့တော့လောကတော့ကံတော့သံဃာတော့ကတော့ကမူလာတော့ပရတော့ဘလောကတော့ပုံညတော့ဆိုတာလေငါဟောဖို့ကွာ။အဲဆက်ပြီးပြန်ပြီးအထောက်အပံ့ပဲဒါကကိုယ်ပေါ်မှာရှိတဲ့ခန္ဓာကိုခိုးလိုက်ညာနဲ့သွင်းရတဘောပါဒီလူပြေရှိတဲ့ကိလေသာကိုအဲလူပြေမှာရှိတဲ့ညာနဲ့သွင်းရတဘောကြတဘောကြဒါကသူညာနဲ့သူသွားရမယ်ဆိုတဲ့အသေးပဲရှင်းပါရှင်းပါကောင်းပြီဗျာတဲ့ဒါဖြင့်ယူဝိပကိလေသာတွေလည်းညာကဖြစ်သွားတဲ့အခါကျတော့ခုနကသင်တော်တွေအထောက်လိုက်တဲ့အခါကျတော့ရန်ကဖြစ်တော်ပြီ
ရန္တာဖြစ်တော့ပြီ။ရန္တာဖြစ်တယ်ဆိုတော့ကိလေသာတွေမကုန်ဘူး။ကုန်ပါဘူး။ကုန်ပြီဘာရိပါကိလေသာလဲကုန်သွား။ကုန်သွားတော့ဟိုးတဲ့။ရှင်ကုဋ္ဌိကနော်ရန္တာဖြစ်ပြီးတော့ဘာဆက်အထောက်ပါ့မလဲ။ရန္တာဖြစ်ပြီးအဲ့နေရင်ဝေးလား။ငါပြန်အေးချမ်းတော့ဘုံဘောလုံးကြဘုံဖြစ်ခြေကနိုင်ပေါ့။လုံးကြဘုံဖြစ်ဝိရောဓောင်းနေတဲ့ဘုံကငါမီးလို့ကြွားလို့သွားသူအေးချမ်းချမ်းနဲ့နေုံပဲလားလို့ပြောတဲ့အခါကျတော့ရန္တာဖြစ်ပြီလေဒါအထုအောင်မှာပဲကွာရှင်းရှင်းပါမိစ္ဆာဒုက္ခတော်တွေဘာလို့အောင်လဲအထုအောင်ပါရန္တာဖြစ်ပြီလေအထုအောင်ပါရှင်းပါရှင်းပါဟဲ့ရန္တာဖြစ်တော့ဗျာမင်းတို့မေးရရှင်းပါကိလေသာတွေကုန်းနေပါပဲဘာကြောင့်ဒီဥစ္စာချက်ပြီးဒီရားတွေပြန်ပြီးအထောက်အောင်မှာတော့လို့မေးတဲ့အခါကျတော့ဘာတဲ့ဒီခန္ဓာကိုယ်ကြီးမှာဒုက္ခသစ္စာတွေကရန်တာပဲသင်ညာဆိုတော့ခန္ဓာဒုက္ခသစ္စာကတော့ရှိရပဲပြောလိုက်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 နားလိုက်ကြံလိုက်ခဲလိုက်ခဲလိုက်ရှိရပဲဒါတွေကတော့ကာယကဒုက္ခတွေရှိတယ်မှန်ပါဗျာစေတ္တကဒုက္ခတော့မရှိဘူးမှန်ပါဗျာကိုယ်တဏှာရဲ့စိတ်မနာဘူးပေါ့ဗျာမှန်ပါဗျာရှင်းရရှင်းရကိုယ်ကနားနေတာပဲကြောင်ဟာရွှေဟာဆွန်ရွှေဟာရေချိုးပေးဟာဒီဒုက္ခတွေရှင်းနေသေးတယ်အဲဒီဒုက္ခတွေရှင်းနေတော့ဘယ်ဒီဒုက္ခတွေလွတ်ရငါအာယုံပြုပြီးနေပါအောင်မယ်ဆိုပြီးကံနိဗ္ဗာန်အချိန်ကြာကြာကြီးဒီဒုက္ခတွေလွတ်ရဘူးငါညာနဲ့နေပါအောင်မယ်ဆိုပြီးကံအဲဒီလိုနေစေခြင်းကြောင့်ကညာနဲ့တော့ရတယ်ပြိဿဘယ်ဖို့တော့မဟုတ်ဘူးရှင်းမလားရှင်းပါဘူးဒုက္ခဝကြီးကျွတ်တဲ့အဖြစ်ကိုသူနဲ့မဆက်သွယ်ပဲနဲ့နေချင်တာနဲ့ခန္ဓာကောင်မချရသေးတော့ရှိရဖြစ်မှန်ပါဘူးဘောပါလားဟုတ်ပါခန္ဓာကောင်မချရသေးတော့ရှိရဖြစ်အဲဒီရှိတဲ့ခန္ဓာကြီးနဲ့ကိုဥစ္စာကွဲနေကြလို့ဒါပြန်အထုပါဘောပါလားရှိတဲ့ခန္ဓာကြီးနဲ့ဥစ္စာကွဲချင်တာနဲ့ဘာလို့ပြန်ပြီးနေကြတဲ့ဒုက္ခတော်ကိုပြန်တော့ပါလေဒါမှဖလားဓမ္မပေါ့မှန်ကြတယ်ဘလောက်မှာတော့ဝန်သားနိုင်မှလည်းအချင်းကြကြရပြီးကာလခန္ဓာနဲ့ဥစ္စာကွဲတော့ခန္ဓာဒုက္ခကြီးကိုမထမ်းရတော့ဘူးပေါ့မှန်ပါဘူးမင်းတို့ကထမ်းရဘူးလားဟိုထမ်းသွားဒီထမ်းသွားကိုဘူးဒီလိုထမ်းရလို့တော်တော်သေးတယ်ကျမ်းမာလို့ထမ်းနိုင်တယ်လို့မင်းတို့ကချမ်းတယ်မှန်ပါတယ်ဟိုကတော့ရဟန္တာဖြစ်တော့မင်းတို့အရင်တော့ဟောတယ်ဝေသဒနာဝိညာမိဆိုတဲ့အတိုင်းမြို့ဆောင်ကြီးကထမ်းရတာကတော့ဒီနောက်ဆံကြီးကကဘာပြတဲ့ခံမှာသတ္တဝါကမချမ်းရဘူး။ဒီခန္ဓာကြီးကတော့ကဘာပြလို့ချမ်းနေရသွားပြီသူချမ်းရပွေးရပဲနေရ။အဲ့ဒါကုလို့အသိဉာဏ်ထူးထူးလဲလဲကြီးကြီးကြီးခန္ဓာနဲ့နေတဲ့အချိန်မှာဖြင့်ခင်ဗျားဆုံးမခန္ဓာဝိရိယနေပါမစံသေးလို့ရှိတော့မှငါမချမ်းတဲ့အလုပ်ကလုံးနေဦးမကွ။ရှင်းမလား။ရှင်းပါဘူး။ငါမချမ်းတဲ့အလုပ်ကလုံးမကွဆိုပြီးကလာခန္ဓာနဲ့ဒုက္ခနဲ့တရားမြင်ပြီးကြလားဖြတ်လို့မတ္တဖို့တွေကတော့မလာတော့ကုန်သွားပြီတော့နိဗ္ဗာန်ကကူသွားဖြစ်ဖြစ်ဆိုပြီးနိဗ္ဗာန်ကကူသွားတပည့်ကြတပည့်ကြဖြစ်ဖြစ်တင်မြင်ပြီးကြလားဖြစ်ဖြစ်ချုပ်သွားပြီတကယ်မညာပညာမလာဘင်းနဲ့နိဗ္ဗာန်ကိုမြင်နေညာလာပြလိုက်တယ်ပြစ္ဆေပ္ပဏညာပေါ့လေတပည့်ဖုန်ညာနေနဲ့အာဘိပြလိုက်တယ်ရတ်ဖို့စိတ်တည်ပေါ့ဖြစ်ဖြစ်နေရဖြစ်ဖြစ်နေရဥပဒနာညာပဲ။နောက်ကြဖြစ်ဖြစ်ဉာဏ်မြင်ပြီးကလည်းဖုန်ညာလား။ဖုန်ညာလာတော့နိဗ္ဗာန်အောင်ပြုလိုက်။ဖုန်ညာနဲ့နိဗ္ဗာန်လိုက်ရင်ချိန်ကြရနေလိုက်။အဲ့ဒီကဲဖုန်ညာနဲ့နိဗ္ဗာန်လိုက်ရင်ချိန်ကြရနေပြီးကလည်းလာလို့ရှိရင်ဒီခန္ဓာကိုကြည့်လိုက်လို့ရှိရင်တခါရုပ်တွေပါရကြီးချွန်ပြီးကလည်းပေါ့ပေါ့ပါပါနဲ့ကျန်းကျောင်းမှာရုပ်တွေ။ဉာဏ်တခါရန္တာတစ်ပါးနဲ့ရန္တာတစ်ပါးဒီနေ့ငါနာရီပါရတဲ့ကြည်လင်ပါလားရုပ်တွေပါရတဲ့ပြိသန်ရှင်းပါလားဘာငါလုတ်လာကြတော့ဒါမေးတရားခင်ကုရမကြီးရလေမနဘာငါလုံးကလာကြတော့ကွငါနဲ့ရုပ်တွေကြည်ရတဲ့ကြည်ချွန်းနေဆိုတော့ကျမ်းပါတယ်ပြိကြည်ချွန်းနေပြိသာအစင်းသောဒုက္ခအစင်းသောတွေမရှိဘဲနဲ့ကိလေသာဝေးပြိကလာကိလေသာကမဆက်တော်တဲ့ရုပ်တွေကြည်ရတာပေါ့လားပေါ့ပါဘူးကိလေသာနဲ့ဆက်တော်ရရကတော့အခုဖြစ်ဘူးလည်းအခုဒုက္ခပြန်တွေ့တာမှန်ပါဘူးအခုပြန်ရခြင်းအ
ဟုတ်ကဲ့လေကောင်ကဆက်စရယုတ်ကြတော့မတော်ပါတဲ့ခါဝင်စားထားလိုက်တယ်သူကြည့်လို့ကြီးညိုလို့မပြီးနဲ့။ဘာပြက်လို့တော့ဆိုတဲ့အခါကျတော့မင်းတန်းသာကြီးပါလား။ဘောနဲ့မှဖိုးစိတ်။တော့ပုတ်ပြပါသူကဖြစ်စေတဲ့ယုတ်။တော့တော့ဖြစ်စေတဲ့ယုတ်ရှိသေးရဲ့။ရှိပါဗျာ။ဖိုးကဖြစ်စေတဲ့ယုတ်။အဲတော့ပုတ်ပြယုတ်ပြ။မှန်ပါဗျာ။တော့ပါ။တော့ပါ။ဒါနဲ့ဒီယုတ်တွေဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့။ကိလေသာမယောမနှောတဲ့ယုတ်တိဖြစ်နေသောကြောင့်အကြောင်းကလည်းကိလေသာမဟုတ်အကျိုးကလည်းကိလေသာ၏အကျိုးတရားမဟုတ်အကြောင်းကလည်းလောကုတ်တရားဟုတ်လားအကျိုးကတော့သာဝရယုတ်ဟာကာမပဲဆိုအောင်တော့ဒီကာမဆိုညာဆိုလဲတဲ့ဖြစ်ကြောင်းကဆင်ကျဲလို့ဖြစ်ကျိုးကလည်းကြီးမျိုးပဲရှိဖြစ်ကြောင်းကဆင်ကျဲလို့ဖြစ်ကျိုးကလည်းဆင်ကျဲလို့ရှိဖြစ်ကျိုးကလည်းကြိလိုက်ပြီးသားတာပဲရမလားဒါကြောင့်ဒီကလာသမဘဝင်စားတဲ့ပုဂ္ဂိုလ်ဒီကနေတက်ပြီးကံကံနိရောဓသမဘဝင်စားပါအောင်လေဆိုတဲ့အာများကြတော့နိရောဓသမဘဝင်စားတဲ့ပုဂ္ဂိုလ်ကဆုံးနာလာတဲ့သူရဲ့အဲ့ခါကျချက်ချင်းပြုတ်ပြီးလိုက်ပြီပါလားကိလေသာနဲ့ပတ်အဲ့တော့ဝေးပြီးလာတဲ့ယုတ်ဝေကန်သူကလည်းကိလေသာဝေးတဲ့ပုဂ္ဂိုလ်ဝေကန်သူတိုင်းရတယ်ရှင်သူရိပုဂ္ဂိုလ်ကြီးနေတိုင်းဆုံးခံနေတယ်နဲ့ဟုတ်လားခဏရဲ့နိရောဓမှာပါဝင်စားပြီးနိဗ္ဗာန်အောင်ပြုပြီးနေတဲ့အချိန်ဆုံးခံတာနဲ့လောင်းတဲ့ပုဂ္ဂိုလ်မှာအကျိုးမရှိဘူး။ပါပါဘုရား။ဟိုကဒိဋ္ဌာမခဏရဲ့အကျိုးပဲ။ပါပါ။ဒါကနောက်မှကျုပ်ပဲ။ပါပါ။ဝင်စားတဲ့ပုဂ္ဂိုလ်မကွာခြားဘူးလား။မခြားပါဘူး။ဒါဘာတော့ဆိုတော့ကိလေသာဒီကားလို့ဆိုလို့ရှိရင်နဲ့အမနာဝိပေဒကာကဘိုးကြောင့်ဖြစ်တဲ့ရုပ်ကျင်နဲ့ပုံသက်ရှင်နေတာ။ပါပါ။ဇောဘုရားရုပ်ကျင်သက်ရှင်ပြိကလာနေတော့ခဏကလူကိုင်းရှင်ကျဲကျမှာဆင်ရှာပေါ်သေးဘူးလားပေါ်ပါဘူးဒါပေမဲ့ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်များဘာလို့ ਆ ပါတော့ဆိုတော့ဆရာကဒီလိုပြစ်ရတယ်ခန္ဓာဝမဆန်းကျင်လို့လောက်တာတမျိုးဘတ်တော်တွေယေရှုမြတ်အောင်လို့ကုညီရန်တို့မွေးတဲ့ပုဂ္ဂိုလ်တို့ဒီလိုဆရာတော်မှာဘာဝန်စားညီတော်မှာဘာဝန်စားပြီးဆုံးခံရန်ပေးရလို့ရှိရင်ချက်ချင်းချမ်းသာတော့မှာပဲဒါကြောင့်ဒီမှာကတော့အရေးကြတာအစင်းအောင်လျှောက်ကြတာကြည့်ပါလားမှန်ပါတယ်အဲတရားကဆင်းရဲဟန်ဆောင်ပြီးလိန်လောင်းလို့တာဟုတ်ကွာမှန်ပါတယ်သူကတော့ဆင်းရဲဆုံးပုဂ္ဂိုလ်ချိမြောက်မှာကွာနာခွန်တဲ့တောင်ဒီရုပ်ဒီနာနဲ့နေလာတဲ့ဥစ္စာတမင်းရလို့တော့ငါမရှိမြောက်ဘူးကွာမှန်ပါတယ်အဲကောင်ဆင်းရဲပုဂ္ဂိုလ်ချိမြောက်မှာကွာသဘောကျသဘောကျတကောက်ဝင်ရတဲ့ချိနဲ့ဒီတိုင်းလာတာတော့မဟုတ်လားဟိုတရားတော့ဒီတိုင်းပါတရားတော့တပည့်တော်ကဆင်းရတာပါပဲတဲ့နတ်ပြည်မှာသာသနာတော်လုံးကသူသာသနာတော်သူတဲ့နတ်တွေကပြည့်ရတယ်ရောင်ဆန်းတာပါတယ်တပည့်တော်အုပ်ချုပ်ရေးတာအုပ်ချုပ်ပြီးနေရပါတယ်ရောင်ဆန်းလင်းတွေရှင်ရမရိတ္တတွေနဲ့ကဘုံနန်းတွေကြတယ်ပြည့်တော်ကအောက်ကြနေတယ်ဆရာတပည့်တော်ကလူချင်းရပါစေလိန်ခန္ဓာလိန်ပြီးလောက်လားသဘောပါအဲ့တော့ချမ်းသာတဲ့ယုတ်ချမ်းသာတဲ့စိတ်ချမ်းသာတဲ့ယုတ်အစမှန်ဖြစ်အောင်ဆိုလို့ရှိရင်ဖြင်းတဲ့ကိလေသာနဲ့လုံးဝမဆက်တော့မှာပဲကိလေသာနဲ့ဆက်တယ်တဲ့နာယုတ်ကတော့ဖြင်းမှတော့သေချာသာမှတ်ပြီးတော့အပယုတ်ပဲနာမယ်ရှင်းရှင်းပါကိလေသာနဲ့ဆက်တဲ့ယုတ်ကတော့အပယုတ်ပဲနာမှာနာနဲ့ပြောပြီးဖြစ်ပေါ်လာတဲ့ယုတ်ဒေါသနဲ့ဖြစ်ပေါ်လာပြီးတဏ္ဍာနဲ့ယုတ်မသေးခင်ကသူကဗျာရိယပြီးတော့ဖြင့်ဘယ်လိုပါရုပ်တဘောပါအဲ့ဒါကြောင့်ခမည်းတော်ဓမ္မရကဆောင်မပြောင်းတယ်ဆိုတာဟာလေပေါ်လာပေါ်လာပါဗျာဓမ္မမဆောင်ရင်မပြောင်းပါဗျာမပြောင်းတော့ဟိုတဲ့ကိုတတ်နိုင်တဲ့ဘက်ကဓမ္မနဲ့ဆောင်မှာပဲလောကီလည်းဓမ္မနဲ့ရှားမရလောကုတ်ကလည်းဓမ္မနဲ့ရှားမရဓမ္မနဲ့ရှားမရတယ်အဲ့တော့လောကနဲ့ဆံမရရလို့ခြင်းနေတာပုဂ္ဂတ်တော်ကလေးလွဲနေတယ်မာမလောက်လဲဟုတ်ဓမ္မနဲ့ရှားတော့ဉာဏ်နဲ့မြေတော်ပါပါထလာတဲ့ပုဂ္ဂိုလ်ကြတော့ကဲဘုရုရှင်မြောက်မှာဖြစ်ဆိုဓမ္မနဲ့ရှင်မြောက်ချလိုက်တယ်ရွှေတော်ငွေတော်ပေါ့ပေါ့ဘူးလားပေါ့ပါဒါကလောကနဲ့သူရှင်မြောက်ကြလားဓမ္မနဲ့ရှင်မြောက်ဓမ္မနဲ့ရှင်မြောက်သဘောပါဘောပါကောင်းပြီတဲ့ဗျာလေယာမြေကောင်းလေယာမြေကောင်းဆိုတာလည်းပေါ်ကြရပါဘူး။ပေါ်ကြပါဘူးဗျာ။ဟမ်?ကိလေသာကြီးရှိတဲ့ပုဂ္ဂိုလ်လူအတန်းဘေးကံတာ။ဒ
ိုက်တဲ့ကြီးရှိတယ်လေနဲ့တူတယ်။အဲ့ဒီလေတော့မသွားဆိုင်စပါးကြီးကျဲတိုက်တဲ့ကြီးနဲ့အမကောင်းကောင်းပေါ့နေပြီးနေမှာ။ဘာလို့လဲတော့ရေကြီးများလဲ။ဒါကြောင့်တို့ကုလူရှင်လေယာဉ်လေးကောင်းလို့မဟုတ်ဘူးဗျာ။မှန်ပါတယ်။ရှင်းမလား။ရှင်းပါလား။နုတ်တရံပုညခေတံလောကတာကိုရှင်းပါလား။လောကတည်းရခုလူမိုက်တယ်ဆိုတော့လောကကြီးအနုတ္တရံသိပြီဆိုပုံရခေတ္တကောင်းမှုတွေစိုက်ပြရလေယာဉ်တွေကောင်းဆိုရသည်အရိယာတွေမှာဖြစ်တယ်ကွာ။အကျင့်အကျင့်မရှိဘူး။ဒါကြောင့်သတ္တဝါတွေရတာနဲ့သရဏံတွေရတာမတူဘူး။သရဏံတွေရတာနဲ့နာဂံတွေရတာတူပါဘူး။ခုနကလဲกว่าပါ။လဲမြေกว่าပါ။ဟုတ်ပါဘူး။ညာနာတွေရတာနဲ့တူပါဘူး။ညာနာတော့ဘယ်ရတွေရတာနဲ့တူပါဘူး။မတူဘာกว่าပါတာတော့မလို့တော့မှာလည်းမြေกว่าဒီတော့ရှမ်းလည်းဘာဝရအဲ့တော့ဟိုတဲ့ဟောကိလေသာဘယ်နည်းရမဆိုအနောက်ချက်ပေးလေသမျှဒုက္ခရှိဘူးဘာဖြစ်ပါကိလေသာနောက်ချက်ပေးကိလေသာကိလေသာလိုက်ရယ်လူတော့ကြံလာနောက်ချက်လို့ဆိုသူပဲသဘောကျဒါဖြင့်သူ့ကိုဒီဓမ္မတွေကဘယ်လိုအောင်မရမှာတို့ရသူကြီးဆုံးကသူပဲတို့ရသူကြီးဆုံးကသူပဲသဘောကျဘာကျဆက်လက်ဆုံးပဲရှားမသတိရတော့ကြာနေပြီးဆုံးကကိလေသာပါပဲကိလေသာပဲဒါနဲ့သူနာငရကမနုကမျိုးလုံးတော့မနေနဲ့ကိလေသာတွေကိလေသာကိလေသာပြန်မအောင်လို့တိုက်သူကသူနာမခေါ်တယ်တော့ဆိုးတယ်လားဒီလိုဆုံးမှလည်လေတော့လည်းသာမသိတော့တာသိလိမ့်တာဒါလက်ခံထားတာပဲလေလက်ခံထားတော့ဟိုးတဲ့လက်ခံတော့လက်ခံတဲ့ပုဂ္ဂိုလ်အကျိုးရသူကအကုန်ကန့်ပါတယ်ဟိုးနုသောမကပရိဝေါရမက္ခရိကမသန်တိကပရိဝေါရကိလေသာဆိုတော့ပရိဝေါရမက္ခရိကမနာတာမက်ကိုရခြင်းနိဝရဏဓာတာပဲမက်ဖို့လည်းဓာပြိုက်ဓာတာပဲရှင်းမလားရှင်းပါပြီမက်ဖို့လည်းဓာတယ်အကျိုးရကိုလည်းရုပ်လျော့နေတယ်ဘယ်တော့လက်တော့မလို့ကောင်းပါ့မလားကောင်းပါရှင်းမလားကွာရှင်းပါဒါကြောင့်ဒါတွေဘယ်ကထွက်လာတဲ့တရားဘယ်ကထွက်လာတဲ့စကားတွေလဲယန္တာဖြစ်တဲ့အခါဘာအထုတ်အောင်လို့မွေးရတာထွက်လာစကားကောင်းကောင်းဖြစ်ခြင်းသေးလို့ရှိရင်ဒါပြုစားအောင်ပါ။ဒီရမဘာတိဘာတိလုပ်လိုက်အောင်ကွာ။ဖလာရမဘာတိဝင်စားလိုက်အောင်ကွာ။ခန္ဓာဝန်နဲ့လည်းမင်းတို့အိုးရကွဲရကွာအဲ့ဒါကသူတို့ကရှင်းရခြင်းလည်းရှင်းရတာရောက်ပေါ့ကွာ။ဒါကြီးကကိလေသာဝဲနေလေကျိုးအကျိုးပေးလေ။ရှင်းရမလား။ဘယ်လိုမှတ်ကြ။ကိလေသာဝဲနေလေကျိုးပေးလေ။ကိလေသာဝဲနေလေကျိုးပေးလေလေဆိုတော့မရှိလေဓမ္မတွေသက်ကပြန်တော့စဉ်းစားရကြပါဒါလေးကကိုယ်တော်ဝင်နဲ့ကိုရှာလိုက်လို့ဒါလေးစနေရတယ်ဒီလောဘကြီးမှမရှိရင်ဒီရင်လုံးပဲနဲ့လုံးမလဲတရားအာမကုတ်ဘူးလောဘသွားဒီလိုဖြစ်စဉ်းစားတော့သိချာစဉ်းစားကြည့်ဒီခန္ဓာငါးပါးကြီးစုံဖို့ဒီခန္ဓာကြီးတော့ဟုတ်ကိုယ်တော်ကမလုပ်ခန်းနဲ့စုံနေမှာဆုံးတယ်ဗျာဘုရားနဲ့မှာမျက်စိရင်လေမပါအောင်လဲကုသကံမပါလို့ရှင်မျက်စိလေးလည်းပါမှာမဟုတ်ဘူးနားလေးကပါပါဘယ်တော့လေးကြောင့်သုပိကာလာကသူကဘုမဘုတ်တွေချွေးကြပန်းကိုမင်းတို့ကအမွန်းတင်ပြီးပြောတဲ့စကားပါပါဘုရားဘောပါပါဘုရားဘောကတွေချွေးကြတာအမွန်းတင်နေတာမျက်စိလည်းလားစဉ်းစိတ်ကဖြင့်လေဒီကနာကိုယ်တော်မှာကာမဝေဒကုသိုလ်တွေကြောင့်ဖြစ်ထားတဲ့သံတပင်မသူကမတတ်နိုင်ပါဘူးကွာဒီကုသိုလ်တွေကဖန်တီးပြီးလုပ်နေရချက်ကြတာမှန်ပါပါ။ဒါနည်းလေးလုပ်ပြီးဒီကရဏနေရာညာတဲ့ဓမ္မတွေကကုသိုလ်ကကျွေးတာကိုတဏှာကကျွေးတယ်ထင်တယ်။မှန်ပါတယ်။လောကီကပြောကြပါလို့ဆိုတော့တခင်လာမကဗျာကရရေထတယ်ပြီးသူချက်တဲ့သမန်မှုဖွင့်တယ်ချက်တဲ့ခန္ဓာမကချက်တာသူဘောတော့တေရာနဲ့သူဟန်လုတ်တယ်လို့ဖြင့်မှန်ပါတယ်။သူကျေးဇူးတင်အောင်လို့လို့ဘုံပန်းမှန်းထားတာကတော့မြို့ရောက်မှလူကသဘောပါသဘောပါဒီမှာကမှာကျေးဇူးတင်တဲ့ကဟန်လုပ်တယ်ကိုကျေးဇူးတင်ဘုရားကြောင့်နဲ့ဒီကံကိုတော့ကျေးဇူးတင်ပါကျေးဇူးမတင်တော့
ကိုကိုယ်တိုင်ကဲကညံတယ်လို့ဆုံးဖြတ်ချက်ချ။ဟုတ်ပါဘူး။ညာဘယ်ဆုံးဖြတ်ချက်။မိမိကိုယ်တိုင်ကကဲကညံ။မိမိကိုယ်တိုင်ကလည်းလက်ကမရောမဖမ်းနိုင်။ဟုတ်ပါဘူး။အကြောင်းရင်းကိုမဖမ်းနိုင်။အကြောင်းတရားလေးကဖမ်းမိ။အဲ့ဒါအကြောင်းရင်းနဲ့အကြောင်းတရားဆိုတာကလည်းအမှန်ကွာချပါတယ်။အကြောင်းရင်းမိမှသာရင်လည်းကောင်းတာကိုလည်းအကြောင်းရင်းသာရမှာပဲ။မကောင်းတာကိုလည်းဟုတ်လားအကြောင်းရင်းသားဘုရားမင်းတော်ကအဖျားသက်ကြီးဖြစ်မှာပါဆရာဆရာရှင်းမလားရှင်းပါပြီဒါကြောင့်ယန္တာပုဂ္ဂိုလ်ကြီးတွေယန္တာဖြစ်ပြီးဘာလို့အောင်မှလဲဆိုတော့ခဏကတော်ပြီးကျေးဇူးပါကျေးဇူးရတယ်ကွာဆယ်ကြီးတွေကရှင်းမြန်လာတော့မဟုတ်ပါဘူးလေဒီခန္ဓာနဲ့ဥစ္စာကိုအောင်လို့လုပ်တာရှင်းမလားရှင်းပါပြီဘုရားကိုလည်းအကျိုးပေးသံမှန်ထောတော်ဖြစ်စေခြင်းလို့ဒါတွေလို့ဟုတ်ပါဘုရားလည်းခန္ဓာနဲ့ခေါ်ပြီးချမ်းသာခြင်းလို့ဘုရားကိုလည်းချမ်းမြောက်ခြင်းလို့ဒါဆက်ပြီးအထောက်အကူပြန်တယ်ဆိုတော့ဒီလေကဒီလိုမျိုးဆိုအထောက်အကူမှာဆိုတော့ဘုရားရှင်ကတော်တော်ဝန်ဖြစ်ခြင်းအထောက်ဘုရားကတော်တော်ဝန်ဖြစ်ခြင်းလဲဒီလိုရတယ်ဘုရားကနာယံဖြစ်ခြင်းနာယံရန်တော်ဖြစ်ခြင်းရန်တော်ဖြစ်ပြီးကတော့ခန္ဓာဒုက္ခငြိမ့်စေခြင်းဒီရအောင်အဲဒီကောချင်းလို့ချင်းနေရောဒီရအောင်ဒါပြန်အားလုံးကဒူတောင်ကန်ကြီးပါလားပါမှန်ပါတယ်လုံးလုံးကဒူကြီးပဲရောက်ဆောင်သွားတယ်ဆိုတဲ့အိပဲဖြင့်ပေါ်ပါလို့ပေါ်ပါရှင်းမလားရှင်းပါကဲယနေ့ဒီရင်တော့သာသီသာသီသာသီ